ခင်ဖုံးတော့ဝေ gallery ရှင်ဘရင်ဆိုတာဆန္ဒရှိရာကိုပြောနိုင်တဲ့နေရာလို့ကျွန်တော်ထင်ခဲ့တယ်နေ့ချက်အိပ်ပါခင်ဖုံးတော့ဝေအဖိုးတန်ကျဲလေးတစ်လုံးကျွန်တော်ထွန်းထားရစ်ပါတယ်မျက်စောင်းနေနဲ့ပနေတော့မပျော်ပဲရီးပြနေရတဲ့တိတ်တအုပ်ပြိုင်းတအုပ်မြုပ်တအုပ်စီးပြစားတင်မောကြီးတွေကမြစ်လယ်မှာတွေ့၍ပြန်တွေးကြဖို့အစီအစဉ်သည်ရှိ၏မရှိ၏ဘာမှမရခဲ့ပါဘူးဘာမှမရခဲ့လို့သာကြပြဆရာဖြစ်နေတာလေတခုခုရလိုက်ဖို့ရင်တခြားလူဖြစ်သွားတော့မှာပေါ့ခင်ဗျုံးတဝေရဲ့အဲ့ဒီလိုနဲ့ပဲကိုပန်းပွင့်ကိုရွက်လို့တိုက်ဘေးတာပင်လေးမမဲထွက်ခွာတော့ပါပြီဓာဗနစင်အဲ့ဒီလမ်းမှာခင်းထားပါတယ်လေမြေကလက်မခံတော့ရင်ကမ်းမှာတင်မယ်ဘက်ကမ်းမှာလက်မခံတော့ရင်ရောတဲ့တောင်ပင်လေးကိုမျောလို့ပန်းသုံးပွင့်သာလူပြီကွယ်တလဲသီးတွေဝဲရင်းထဲမှာဘုံအောင်ကျော်လမ်းကခိုးတွေတိတ်နှွက်တက်ကြတာသိတယ်မုံစရာကြီးတော့ခင်မုံတော့ဝေးဒီအကြောင်းထွန်းနဲ့မစ္စတာရှီကိုမစ်ကောပို့မယ်အချစ်ထက်ဒေါ်လာဈေးတွေကျော်လာကြောင်းမနစ်ကတမပင်ရိတ်ကိုပဲမဟုတ်လားအညာသားလေးကြောင်းနဲ့ရခိုင်မုတ်တီးတဲ့ရီရရင်တော့ခင်မုံတော့ဝေးကျွန်တော်ကလည်းကျွန်တော်ပါပဲတိမ်မြင်တောင်မြင်ခင်ဖုံးတော့ဝေးကိုပဲတိုင်မင်ချင်နေမိတယ်ကန်လာလုံးကိုပြန်လာပဲကောင်းပါပါတိုင်းစကားလေစကားမှာကျွန်တော်လွမ်းကြောင်းကြားပါရဲ့လားခင်ဖုံးတော့ဝေးစံရင်းငယ်အဆောင်နဲ့သစ္စာတီးအဲ့ဒီခင်ဝမ်းသချင်းတွေဖွင့်တက်တဲ့လက်ဖေးဆိုင်လေးကိုမရောက်ဖြစ်တော့တာကြာပြီအခုနောက်ပိုင်း secret တစ်စိတ်အစ်တွေတောက်ဖြစ်တယ်ပြတင်းခန့်စီအနီချင်းရင်လဲတယ်ရှောင်းပင်းအမ်ဆန်ကိုပြန်ကြည့်နေတယ်တင်ယူလေးပြေမောင်းကိုစေတဲ့ချင်းကိုမယူပါရှင်လောက်ကြည့်တယ်မျောလင်းချက်တန်တရားမှလေးဆိုတဲ့တကြောင်မှာခီတီချန်တင်နေတယ်စင်ရိုတွေတွေ့တော့တွေ့ပါရဲ့ကျွန်တော်မဖြူစင်ကျွန်တော်ခင်ဖုံးတော့ဝေးမီးအောင်လေးပေါ့အဝေးမှာတယောက်ကိုလောင်နေတာဖြစ်မယ်လာတာလိုက်တယ်လို့တယောက်တည်းပြောနေရတဲ့ဒုက္ခကိုတော့မုန်းလာတယ်ကျွန်တော်လှန်လို့လာတော့တန်ချောင်းခောက်တန်ဆက်သက်ချက်ကြားရတယ်၄နိုင်ကိုဘသူထိုးသွားခဲ့ပါလိမ့်ကွယ်ပြတ်အိတ်လို့မဖြစ်တော့ဘူးလေ MPT မစိတ်ဝင်လာတယ်ကျွန်တော်နှစ်ယောက်လုံးမုန်းလာရခုထိဆက်ဖြစ်နေကြတာခက်တယ်တန်တရားနဲ့ကျွန်တော်နဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောပြရအောင်မယ်မပြတ်ပြရစေနဲ့မပြတ်ပြရစေနဲ့လို့ပေါ့ကြားရလားခမုံးတော့ဝေးတနခါပန်းလေးတစ်ခက်ခိုင်ထူးရဲ့ဝေးကွာခြင်းကတိုးတွင်းမှာငှက်လေးတွေကိုမမောင်းလိုက်နဲ့တော့လို့ရွပြခဲ့ဦးတယ်မိကောက်ရဲ့အသေးတန်းစာကြပြတစ်ပိုက်ဘာမှပြန်အမ်းစရာမလိုပါဘူးလက်ပြရင်ကျိုးလေးတစ်ခုတော့ပြန်မအမ်းပါနဲ့ပစညာကလေးတစ်ချောင်းတော့မှပြန်မအမ်းခဲ့ပါနဲ့အနံ့ဆူဆူလက်သေးဖြတ်စီတပ်ပလင်းလော်ရန်နှခမ်းလေးရထင်ချန်ရစ်တဲ့တစ်ခွတစ်စိတ issue လေးကတရွက်ဘာမှပြန်မအမ်းလိုက်ပါနဲ့ခင်မုံတော့ဝေးတန်ရတန်ကြီးသာပြီးချေခဲ့တာပါစကထားလေးဝက်ကြည့်မယ်တော့ခင်မုံတော့ဝေးရေကန်လဲမှာကြာပန်းနှစ်ပွင့်မိမလာလေးက၄ယောက်ဖြစ်နေတဲ့ဘလို့ပန်ကြမှာလဲကွယ်ပန်းပေးပြီလားခင်မုံတော့ဝေးပေးတဲ့ပန်းကိုပေါင်းလိုက်တော့၃ပွင့်ပြေးသွားတော့ပေါ့နော်ခင်ဖုံးတော့ဝေးကပန်းပန်စရာမှမလိုတော့ကွယ်လျက်ပန်းလျက်မိုးလွမ်းညွံပြိုးသည်တိမ်ခိုးချွေနေစောတော့အေးလို့လက်ရှင်အောင်လို့လဲဘာဖြစ်တယ်ညာဖြစ်တယ်ပလီစီ6ချက်နဲ့နေတိုင်လတိုင်ကိုမပြောတော့ဘူးခင်ဖုံးတော့ဝေးကြောက်ခိုင်းလုံးမှခြေဆယ်လက်မပြည့်ခင်အရင်နေရာကနည်းနည်းနာလာတယ်ရော့နှစ်ပတ်ခင်ဖုံးတော့ဝေးတစ်ခွက်ရောပေးပါညီလေးမို့ကစုံကိုခင်ဖုံးတော့ဝေးစိတ်ကောက်တယ်လို့ပေါက်ဆက်လေးကြော်ပြီးကွာခင်းစီရှော့ဟိခင်ဖုံးတော့ဝေးကမချွတ်တတ်ဘူးမင်းဟေးရလေကွာခင်ဖုံးတော့ဝေးမျက်စောင်းလို့မချိုးပါလားနန္ဒမင်းအုတ်ကွာညီလေးရဲ့ကျွတ်တော်ဖြူလေးပါထက်တလေးလေးဖွေးကနေပေါ့ secret တပွဲချဘယင်းမ20ဖို့ခင်မောတော့ဝေးများများပေါက်ပေးပါကွာအော်အရှိကောင်းငယ်မှာမိုးရီညှို့ပြီလားတဆောင်းတက်ပါတော့မယ်ခင်မောတော့ဝေးတက်ကြွငိုင်လေးတွေတောင်ခုတလောဆောင်းကိုကြတော့မယ်အဲ့ဒီတနက်ကကြီးဆောင်မှာကျွန်တော်လိပ်စာပါတယ်မဟုတ်လားတီတက်ဖိတ်ဆောင်မှာပုံညက်ပင်ချေရင်အိမ်နမကပုရှ်ကင်ကွယ်လုံးနဲ့ခုနှစ်ကြပြနဲ့တက်လို့ချစ်တတ်သူများရိတ်တာတောကမြို့တော်
မှတ်မိပါရင်တော့ခင်မုန်းတော့ဝေတမီးမိကျွမ်းလောင်ခြင်းမှတ်တိုင်မှာဆင်းဖို့အားလုံးကိုပြောပေးကွယ်တစ်ချက်တည်းနဲ့တေအောင်ပြစ်စေခြင်းပါလေကျွန်တော်ရက်လိုက်ပါတော့မယ်ငှက်လေးတစ်ကောင်ဖြစ်ပြရစေလို့ကျွန်တော်ဆူတောင်းပြီးတဲ့အခါအားလုံးရက်လိုက်ပါတော့မယ်ရက်ဆက်ယူရစွာတစ်ချက်တည်းပြစ်ပါခင်မုန်းတော့ဝေရေလက်ပြီးဘဏ္ဍထက်မှတွေ့ကျွန်တော်မမိတ်ကြကြည်တွေနော်ရန်ကုန်စိတ်ကိုလည်းတတိယပါတီလာဦးကိုလည်းတတိယပါကန်တင်းကမမကြီးဆိုင်ကိုလည်းတတိယပါတိန်တော်ကြီးနဲ့ငဝင်စိတ်ကန်းတပြေတန်းနဲ့ယူကလစ်ပင်ရွှေမြင့်တင်မှာစောက်တောင်းတဲ့စုမှန်သမျှခုနိုင်ပါခင်မုန်းတော့ဝေကောင်းသောမနက်ခင်းမှာဆိုတာကိုတော့မနက်ဖြန်မနက်မှာညနေစိမ့်ခိုပြလေးတစ်ကောင်လာပြောပါလိမ့်မယ်သူ့ကိုမောင်းမထုတ်လိုက်နဲ့တော့ခင်မုန်းတော့ဝေကောင်းရမွန်ရရောက်ပါစေကျမ်းမာပါစေချမ်းမြေ့ပါစေကျွန်တော်တို့ငရဲမှာတန်တဲ့